မင်္ဂလာပါဒီတစ်ခါတော့ဒါကျွန်တော်ဒီတစ်ပုတ်ကပါတော့เนาะဒါပြည်သူတွေရဲ့အသံကိုကျွန်တော်ပြန်ပြီးတော့မျှဝေပေးမယ်အဲ့အဲ့ဒါဘယ်ဟာနဲ့ပတ်သက်လဲဆိုတော့ဒါကျွန်တော်မင်းအောင်လှိုင်ကအခုဆိုရင် ICC ကနေပြီးတော့ဖန်ဝရန်ထုတ်ဖို့အတွက်ရှောက်ထားလိုက်တယ်ဆိုတော့တရင်အဲ့တရင်ပေါ်မှာပြည်သူတွေကဘလောက်တောင်တောင်းတောင်းဖြားဖြားနဲ့ပျော်မြူးနေကြတယ်လဲပျော်ကြတယ်လဲဆိုတော့ကျွန်တော်လည်းမနေနိုင်ဘူးအဲ့လိုမျိုးဒါကွန်မန့်တွေလိုက်ဖက်ကြည့်ရပါတော့နော်ကွန်မန့်တွေလိုက်ဖက်ကြည့်ရဒါသတင်းဌာနပေါင်းစုံမှာတင်ထားတဲ့ဟာတွေကနေပြီးတော့ဖတ်တာတွေအများကြီးပဲပေါ့နော်အဲဘာလို့လဲကိုယ်တိုင်လည်းအဲ့လိုမျိုးပေါ့နော်ပျော်ခြင်းလို့အဲ့လိုလိုက်ဖက်တဲ့အချိန်မှာတော်တော်ကိုမိုက်တဲ့ကွန်မန့်တွေကျွန်တော်ကျင့်နဲ့အားရတဲ့ကွန်မန့်တွေအများကြီးရှိရပါတော့နော်အဲ့အဲ့ဟာနဲ့ပတ်သက်လို့ကျွန်တော်ပြန်မျှဝေပေးမယ်ကျွန်တော်တို့ဒီဗီဒီယိုနဲ့ပတ်သက်လို့ channel မှာတင်တော့ကလည်းလာမှန်းကြတယ်ပေါ့နော်အဲ့ဟာနဲ့ပတ်သက်လို့ဒါကျွန်တော်မှတ်ထားတာလေးရှိတယ်ဒါပထမတစ်ယောက်ဆိုပြောသွားအဲ့ဒါဘာလဲဆိုအင်္ဂလိပ်လိုပြောသွားတော့တဲ့ဒါမေလိုကနားလည်ပါမလားအမေဆိုညီမစာတန်းလေးထိုးပေးရမှာပေါ့နော်ကတော့နော်ကတော့ Okay ပါဒါကျွန်တော်ဒီအခုပြောတဲ့ဟာတွေသူတို့ပြောထားတဲ့အတိုင်းပဲဖတ်ပြမှာဆိုတော့ချို့ဟာလေးတွေကဆဲထားဆိုတာလေးလည်းပါတာပေါ့လေနော်အဲ့ဒါလေးလည်းသီးခံပေးပါပေါ့နော်တကယ်လည်းဟုတ်တယ်ဟာတော်ကြနေ तू ကဟိုငါပုံကြီးနဲ့ကဘာကြောနေတာပါလားဆိုပြီးတော့ तू ကကြိတ်ပြီးတော့ပြောရင်ပြောနေမှာ तू ကအယူးလေဟာရမလားအဲ့လိုမပြောနဲ့လေကွာအဲ့ကြဒါဇော်မဲလုံးတို့တသက်ခံတို့သူတို့ကိုဘာသာပြန်ခိုင်းပေါ့နော်အဲဗာလေဟို Very good morning and မင်္ဂလာပါVery good morning and mingala ba. အဲ့လိုအမျိုးတွေနဲ့ပြန်ပြီးတော့ဘာသာပြန်ခိုင်းပါတော့တကြနေဟိုပါပြစ်နေမှာဆိုလို့ပူဆိုးသွားအောင်လို့ပြီးရင်နောက်တစ်ယောက်ကကြတော့ဒါမင်းအောင်လိုင်ကတော့ကဘာကြောကျင်တာတော့ကြော်သွားပြီပေါ့နော် RAM ကြီးဆိုတဲ့နာမည်နဲ့ပေါ့နော်အဲ့ဒါလည်းတကယ်ဟုတ်ပဲလေနော်ဒီကောင်ကအရက်နာမည်ကြီးကျင်တာဒီကောင်ကသတင်းဌာနအတိုင်းမှာသူ့အကြောင်းအကောင်ပြောနေတာမျိုးတွေအမွန်းတင်နေတာမျိုးတွေဒါမျိုးပုံစံမျိုးတွေသူကအရန်လှုပ်ချင်တာအဲအဲ့ဒါကြောင့်မလို့သူ့ဘက်မှာရှိတဲ့ဒါဗောမမီဒီယာရယ်ဆိုရင်သူ့ရဲ့ကောင်းကြောင်းတွေပဲပြောတဲ့ဟာကိုသူကအရန်သဘောကျတယ်အခုလဲကဘာကြော်သွားတယ်ဒါပေမဲ့ကောင်းတဲ့သတင်းနဲ့တော့မဟုတ်ဘူးဝရမ်းပြေးဆိုတဲ့နာမည်နဲ့ပေါ့နော်နောက်တစ်ခုကတော့ဒါမြမသမိုင်းမှာတဲ့ကဘာဝရမ်းပြေးကြီးညာခံရတဲ့မေးလို့အဲ့ဒါအဟုတ်ပဲပေါ့နော်အခုဆိုဒါမေအောင်လည်းဘတ်ကားပေါ်မှာပါရောက်နေပြီသူ့အကြောင်းကိုသူ့ပုံကိုဒါလိုင်းရကပတ်နေပြီအဲပြီးရင်ဒါမြင်သမျှဘလောက်တောင်ဆဲကြမလဲဆိုတာဒါစဉ်းစားမိရပါတော့ကဘာတကဘာလုံးကဆဲနေကြပြီအခုဆိုရင်သူ့အဲသူအဲ့လိုမျိုးဆိုရင်ဒါစိတ်ညစ်တာဘာလို့လဲဆိုတော့ဆန္ဒပြကာလတွေမှာသူ့ပုံကိုမြေကြီးမှာကတ်ပြီးတော့ကျွန်တော်တို့ဒီဒိုလိုင်းဒါဆန္ဒပြတဲ့ပြည်သူတွေက6ရက်တည်းနဲ့တက်နေတော့ကြောက်လန့်ပြီးတော့ဒါဝစီဘိတ်ဆရာတော်စီကိုပြေးပြီးတော့ရတရားချီတာပြီးပါရအစရှိတယ်အခုဆိုရင်ဒါကဘာပက်ပြီးသူ့ဆဲခံနေရတယ်တော်တော်ကိုဟိုစားဝင်အိပ်ပြီးဖြစ်နေပါသေးတယ်စားရပါဗျာပြီးတော့နောက်တစ်ယောက်ကဒါမြဘာပြည်တဲ့အထိဝင်ဖမ်းပေးကြပါတဲ့လေစိတ်အထိကိုတခန်းတနာနဲ့လိုက်ပို့ပေးခြင်းလို့ပါတဲ့ပြီးရင်ရေဦးရေချမ်းအစကမ်းပါမယ်ပေါ့နော်ပြည်သူတွေအရန်ပျော်နေကြတာเนาะဒါသဘောကျတယ်အဲဒီတစ်ခါတိုးတဲ့ယာဓူကတော့တဲ့သူများပေးတဲ့ယာဓူပေါ့လေတဲ့ဗားတဲ့ဝရမ်းပြေးတဲ့အဲ့ဒါလည်းတကယ်ပဲပေါ့เนาะဒါ तू ကအမြဲတမ်းမှ तू ကယာဓူတွေကိုသူ့ဘာသူပဲပေးတာသူ့ဘာသူပဲဘွယ်ဓူတွေဂုံဓူတွေယူနေတာပေါ့เนาะအခုတော့ဒါအကမဟာသရိုးစီတူဝရမ်းပြေးမင်းအောင်လိုင်းဆိုပြီးတော့ဘွယ်ဓူဂုံဓူတခုထတ်တိုးသွားတာပေါ့เนาะကျေးဇူးတင်ပါတယ်လို့အပြင်ဒါတယောက်ကပြောတာငါမလုပ်ရဲတာဘာမှမရှိဘူးဆိုပြီးတော့တဲ့စာလေးလာမှကြတော့ကြောက်နေလိုက်တာပေါ့ဟာဒါလည်းအဟုတ်ပဲပေါ့เนาะဘာဖြစ်လို့လဲဆိုတော့ဒါလက်မခံဘူးလို့ပြောလိုက်ပြီးရင်စာလာတာတွေကိုလက်မခံနဲ့လို့လှုပ်လိုက်အဲသူ့မှာကြောက်လန့်နေဒီစာလေးတစ်စောင်လာမအောင်အဲအကြောင်းမလဲသူ့စီမှာရှိတဲ့အဖွဲတွေကိုဒီဟာနဲ့ပတ်သက်လို့ DHL တို့ပြီးရင်ဒါခုနလိုအ мян ချောဖို့လို့ပြီးရင်အခြားနီးလန်းနဲ့လာမဲ့ဒီစာကိုလုံးဝလက်မခံကြဖို့ဆိုပြီးတော့ပြောနေကြတယ်ဘယ်တော့တောင်ကြောက်လဲပေါ့နော်ပြီးတော့ ICC ရတဲ့ဒါအချိန်ကြီးလှုပ်လိုက်တာတဲ့ဒါကျေးဇူးတင်တယ်ပေါ့နော်တရုတ်ဝင်လာလို့တန်တရားမရှိအောင်လှုပ်လိုက်တာလို့လည်းဒါပြောလို့ရတယ်တဲ့အဲ့ဒါအခုအမှန်ပဲပေါ့နော်ဘာလို့လဲဆိုတော့တရုတ်ကအခုနောက်ပိုင်းမှာအရန်ဆွတ်ဖက်တာတွေလှုပ်လာတဲ့အခါမှာဆက်ပြီးတော့ဒါတရုတ်ကကာဘာမပေးရဲအောင်ဆိုပြီးတော့လှုပ်လိုက်တဲ့အကွက်များလားပေါ့နော်ဒါကျွန်တော်တို့အတွေးပေါ့လေနော်ဒါကတော့အတွေးတူတယ်လို့လည်းဒါယူဆလို့ရတာပေါ့လေဘယ်လိုပဲဖြစ်ဖြစ်ဒါမြောင်းလိုင်းကိုကာကွယ်ပေးနေပါလေဆိုတဲ့နိုင်ငံတွေလည်းအနည်းနဲ့များတော့တွန့်ဆုတ်သွားမှာပဲပေါ့နော်ဒါအရန်ကောင်းတယ်အဲ့နောက်တစ်ယောက်ကကြတော့မမခောက်ဆွဲပြုတ်လို့3မိနစ်တောင်မဆောင်ကျင်တော့ဘူးတဲ့မြန်မြန်ဖမ်းပါစေတဲ့တကယ်လည်းမကြစီချင်ဘူးဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်ရှိနေသမျှဂျုံနိုင်ငံမှာရက်ဆက်မှုတွေဒါဖိနှိပ်မှုတွေချုပ်ချယ်မှုတွေပိတ်ပင်မှုတွေကပြည်သူတွေကတောက်လျှောက်ခံနေရမှာအဲ့ကြအဲ့လိုကောင်မျိုးတွေပျောက်ကွယ်သွားဖို့အတွက်ကိုမြန်မြန်ဖမ်းပါစေပေါ့နော်ဒီလောက်ပေါ်ပေါ်တင်တင်ညီးတဲ့ကျူးလွန်နေတဲ့သူကိုအေးမြူပဲလွတ်သွားတယ်ဆိုရင်လူလောကကြီးကပျက်စီးသွားမှာပေါ့တဲ့ဓမ္မဆိုတာဒါပဲလေတဲ့ပြည်သူတွေဒုက္ခခံခဲ့ရတာနှစ်တွေကြာပြီတဲ့ဒါအချိန်တန်ပြီလို့ပြောရမှာပေါ့တဲ့အဲ့ဒါတကယ်ဓမ္မနဲ့အာရမဆိုတာအခုချိန်မှာကွဲပြားလာပြီပေါ့နော်အဲဘာလို့လဲဆိုတော့အချိန်တန်ပြီဆိုရင်ဓမ္မကတော့အာတာယာသမီးပဲအဲအကြောင်းမလို့ဒါလုံလဝိရိယစိုက်ထုတ်ပြီးတော့ကျွန်တော်တို့ဒီချိန်ထိဇွဲရှိရှိနဲ့လုပ်နေတဲ့ဟာတွေကအကျိုးဆက်တွေကအခုဆိုရင်အကောင့်ထဲပေါ်လာပြီလို့ပြောရမှာပေါ့လေနော်
ပြီးတော့ဒါတိတ်မကြခင်နဲ့9000စားတွေခေါ်ပြီးတော့ ICC ကိုကန့်ကွက်ကြောင်းဆန္ဒပြတော့မယ်မင်္ဂလာပါတော်ပါတယ်အဲ့ဒါအမှန်ပဲဘာလဲဆိုတော့ဒါသူတို့လုပ်နေကြအကွက်တွေပြည်သူတွေကကြိုသိနေတာနော်လုံးဝအကွက်တွေကိုကြိုသိနေတာအခုဆိုရင်ဒါဗနိုင်းတွေပါထုတ်ရင်ထုတ်နေတော့ပြီအဲ့တော့9000စားတွေကိုပြောအောင်မယ်ဆလုံးတော့မှန်အောင်ရေးကြနော်ဝေဘန်းနေတာနောက်တယောက်ပြောတာလည်းမိုက်တယ်ကတော့နော်ဖာလင်မားနဲ့ရမ်ဂျီနဲ့ဆက်ကြတယ်ဆိုတာမေလို့မျိုးတွေလို့ဒါဥမာပေးလို့ရသွားတာပေါ့လေအဲ့ဒါလည်းဟုတ်တယ်တကယ်ကဘာကျော်ဗရန်ပြဖြစ်သွားပါတော့ဆွေစဉ်မျိုးဆက်သူ့ရဲ့သားသမီးမြေမြစ်တီတို့ကြွအကုန်လုံးကဒါခုနလိုမျိုးပြောရတော့မှာဒါဗရန်ပြနဲ့ဟိုကနဲ့ဆက်ကြတယ်ဆိုပြီးပြောရတော့မှာပေါ့နော်ဒါအကြိုက်ဆုံး comment တစ်ခုဖတ်ပြအောင်နော်ကတော့မေလို့တဲ့ ICC ကဖင်ကြတော့မှာတဲ့အဲ့တော့လက်ခံမလားပေါ့နော်လက်မခံဘူးလားတဲ့လက်မခံဘူးဆိုရင်တော့ဖင်နဲ့တန်းဝင်မှာမမချမ်းဗီဇင်တော့ရည်ရတယ်တကယ်မှန်နေလားဟိုကောင်ဘလောက်တော်မှာဖြူဖြက်ဖြစ်နေမလဲမသိဘူးเนาะပြီးရင်တကယ်ဝရန်ထုတ်ပြီးသားဂျင်ညာလိုက်ကြည့်ပေါ့เนาะဒါဖမ်းပြီးပို့မဲ့ဘူးသူတွေရပါเนาะသူ့ဘေးနားတောင်ရှိချင်ရှိနေမှာအဲ့ဒါအမှန်ပဲဗျာဘာလို့လဲဆိုတော့မြောင်းလိုက်ရအခုနောက်ပိုင်းမှာပေါ့เนาะဒီအာနာသိန်းသူအယူထားပြီးနောက်ပိုင်းမှာသူယုံကြည်ရတဲ့သူတွေသူနဲ့လက်တင်ရာတွေကိုသူနေရာကောင်းတွေပြေးပြီးတော့သူနဲ့အဆင်မပြေဘူးဆိုတဲ့ကောင်တွေအကုန်လုံးကိုကြောင်ထိုးတာမျိုးတွေအရန်အင်အားပို့တာတွေဖြုတ်ထုတ်တက်လောက်တာမျိုးတွေရှိခဲ့တာ哦အဲ့ကြတော့သူ့မှာယုံကြမ်းလူကတဖြည်းဖြည်းနည်းလာတာအဲဒါမဲ့အခုလိုမျိုးသာဒါထုတ်ပြန်လိုက်ပြီးသားဂျင်ညာလိုက်ပြီးဆိုရင်အဲသူ့ဘေးနားမှာရှိတဲ့သူတွေတဲကဒီလိုမျိုးပြန်ပြီးတော့မလုပ်ဘူးလို့မပြောနိုင်ဘူးအဒီကောက်မှာရန်သူတွေပတ်လဲဝိုင်းနေလောက်ပြီးလို့ပြောရမှာဗျပြီးတော့သူလည်းအခုကဘာကြော်ပြီးတဲ့အမေစုကိုတကဘာလုံးတည်တယ်လို့သူ့ကိုလည်းတကဘာလုံးကတည်သွားတာဗောတဲ့ဂုံပုတ်ချင်းတော့ကွာလေတဲ့အဲ့ဒါတော့အမှန်ပဲလေနော်အမေစုရဲ့ကြော်ကြားမှုဂုံပုတ်ကဘာမှမဆိုင်ဘူးလေဒီကောင်ကဝရမ်းပြေးနဲ့ကြော်ကြားတာလေနော်အာအဲ့လိုမျိုးဒါမန့်နေလဲတွေ့ရတယ်ဗောနော်ပြီးရနောက်တစ်ယောက်ကဖြစ်ချင်တာသမရဗောနော်ဖြစ်သွားတာဝရမ်းပြေးဝရမ်းပြေးမရောက်လိုက်ဗောမင်းမဆနဲ့ကွာမငိုခြင်းလာပြီးရအမေကိုမဟုတ်မမှန်အမှုဖွင့်ပြီးတော့အာနာယူခဲ့တဲ့ခွေးပုတဲ့ဝစ်ဆိုတာမကြောက်ဘူးဗောနော်အခုတော့နိုင်ငံတကာရဲ့ချင်ဘက်ဖြစ်ပြီဗောတဲ့ဝမ်းသာတယ်တဲ့အဲ့ဒါလည်းအဟုတ်ပဲဗောနော်ဒါအမေစုကိုဆိုရင်တို့အာနာရှင်လူတစုကဒါနှစ်ပေါင်းများစွာပေါ့နော်နှိမ့်ဆက်မှုဘောင်းစုံနဲ့ညင်မနှိမ့်ဆက်မှုဘောင်းစုံနဲ့ဖိနှိပ်ခဲ့တာနှစ်ပေါင်းများစွာရှိပြီဗျာအခုတော့ဒါတို့တွေဒါဒီရတွေအကျိုးဆက်တွေကိုလည်းခံရတော့မယ်ပေါ့နော်နောက်တစ်ယောက်ကလည်းမိုက်တယ်နင့်ပုံကြီးနဲ့အသေးပေးရတာဒါပထမဆုံးပဲလေကျေးဇူးတင်ပါတယ်လို့နောက်တစ်ယောက်ကလည်းမြောင်းလိုက်ပုံကြီးနဲ့အသေးပေးရလိမ့်မယ်လို့တွေးတော့မတွေးခဲ့မိဘူးတကယ်လည်းဟုတ်တယ်ကျွန်တော်တို့စီမှာဒါဒီကျွန်တော်ဗီဒီယိုတွေလုပ်တဲ့အခါသူ့ပုံကိုပြရတဲ့ဟာတွေရှိတာပေါ့လေနော်ဒါပိုစတာတွေမှာဖြစ်ဖြစ်သူ့ပုံပြရတဲ့ဟာရှိတယ်အဲ့လိုမျိုးဆိုအရန်ပြောကြရဗျာဒီလား community မှာပဲဖြစ်ဖြစ်လာလာပြီးတော့ဒီမေလိုပုံနဲ့မတင်ကြပါနဲ့ပေါ့နော်မြင်ကျွန်တော်တို့ကဆဲကျင်တာပေါ့နော်အဲ့လိုမျိုးအများအတန်းဆဲဖို့ပဲဒီကောင်းပုံမြင်တာနဲ့ဆဲဖို့ပဲလုပ်နေတဲ့သူတွေကဒီတစ်ခါမှာတော့ဒီကောင်းပုံမြင်ပြီးတော့အသေးတောင်ပေးသွားရတယ်ဆိုတော့တွေးကြည့်ရင်တကယ်ကြီးကြားကြီးပေါ့နော်ပြီးတော့ဒါ ICC ရဲ့ page ပေါ့နော် IG page ကဒါ like တောင်မှပုံမှန် post တွေပေါ့နော်သူတို့ရဲ့ like တောင်မှဒါတရားတို့ຢາກະແນລောက်ပဲရှိຢາဗျာ view ဆိုရင်လဲအဲ့လို video တွေ view ဆိုရင်လဲဒါຢາກະແນລောက်ပဲရှိတာပေါ့လေเนาะအဲဒါမဲ့ဒီ main online ရဲ့ post ပေါ့เนาะ main online ကိုအခုလိုမျိုးဒါဝမ်းပြေးလုပ်ဖို့အတွက်ကိုပေါ့เนาะအဲရှောက်ထားလိုက်တယ်ဆိုရယ် post video မှာကြတော့ view ကဒါလုံးဝ 199k ရှိတယ် like ဆိုရင် 19k ရှိတယ်ဘလောက်တောင်မှနာမည်ကြီးနေလဲဆိုတာကိုပြောတာပေါ့เนาะအဲ့တော့ကြတော့အဲ့လိုမျိုးထောက်ခံအားပေးတာမျိုးတွေကိုလဲကျွန်တော်တို့ကဆက်ပြီးတော့လုပ်စေခြင်းနဲ့အဲ i page အောက်မှာအခုဆိုရင်ဒါမြန်မာလိုတစ်မျိုးအင်္ဂလိပ်လိုတစ်ဖုံသွားပြီးတော့ပါနော်ထောက်ခံတယ်ဝင်းရံတယ်အပေးတယ်ဒါမျိုးကိုမြန်မြန်အကောင့်ထဲပို့ပေးပါဒီလိုမျိုးပုံစံမျိုးနဲ့ဒါမျိုးမှာပြည်သူလူထုကပါနော်ဒါပြပပြည်တွင်းအကုန်လုံးကသွားပြီးတော့အပေးဝင်းရံတာတွေကိုမြင်နေရတာလေတကယ်အားရကျင်နေဖို့ကောင်းတယ်ဒီလိုမျိုးတိုက်တွန်းတာမျိုးတွေနှိုးဆော်တာမျိုးတွေအဲဒီလိုမျိုးဝင်းရံတာမျိုးတွေကိုကျွန်တော်ကဒါအမြဲတမ်းဒါမြန်မြန်အကောင့်ထဲပေါ်လာတဲ့အချိန်ပေါ့နော်ကျွန်တော်လုပ်စေခြင်းနဲ့အခုလိုမျိုးဆက်ပြီးတော့လဲဝင်းရံပေးကြပါလို့ပြောချင်တာပါနော်အဓိကတော့ဒါကတော့ဒါပြည်သူလူထုကမင်းအွန်လိုင်းဆိုတဲ့ကောင်ကိုဘလောက်တောင်မှရွှေရှာမုံတီးနေတယ်လဲဆိုတဲ့ဟာကိုဒီမက်နေကိုဖက်ပြီးတော့ကျွန်တော်လည်းကျင်တယ်လို့ပြန်ပြီးတော့မျှဝေပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်